ပြောမယ်ဆိုရင်ရှိရကဒီ diet plan နဲ့ကိုဘာသာကိုစေးထိုးပြီးတော့ပိန်သွားတာပါ။သုံးသိန်းနီးပါး diet plan ပါ။အလုံးဝမင်္ဂလာပါ seriously SF ကပါ။ဒီကနေ့မှာ Siri က review တစ်ခုလေးလုပ်ပြခြင်းပါတယ်။အဲ့ဒီဟာကတော့ diet plan လို့ခေါ်ပါတယ်။แกดีกว่านี่ซะพี่တော့ไมโครโฟนก็ปิดตนาผิดตัวไปเออแล้วสิดีโหลไปเปล่าดอมเอะอกูตัวคอมเมนต์ด้วยเมสเสจด้วยก็สิบาด้วยแพ้อ่ะเลยสอสิเป่งตัวได้สิเป่งตัวได้เนาะบ่ผิดลุแลบ่ลุตะแลหอบได้เป่งตัวบาได้สิเป่งตัวดาหอบได้だใบแม้ซี้ตองโนดอเป่งตัวดาบ่หอบบูเออสิบ่ซี้ตองดาแลเบไดยเซก็กาวแลเปล่าบ่อ๋อเอดาด้วยมะเม้บาเนစီရီကပိန်စေးမတော့ပဲမယ်ဒါပေမဲ့ဘာသုံးလဲဆိုတော့ဒီရလေးပါ diet plan လို့ခေါ်ပါတယ်ဒါစီရီဝယ်လာတဲ့ diet plan လေးပေါ့နော်ဒီလိုမျိုးပုံစံလေးပါဒီရကတော့စီရီကထိုင်းနိုင်ငံမှာရှိတဲ့နာမည်ကြီးစေကန်းတစ်ခုရဲ့ Instagram ကနေတဆင့်စီရီမှာထားပါအထက်ထဲမှာကတော့ဒီလိုပုံစံလေးပါဒီဘောပဲပုံစံလေးဒီမှာဒီလိုပုံစံလေးပေါ့เนาะဒီမှာ S ရှိပါတယ်ဒါရမယ်ဒီမှာတွေ့လားအဲ့လေးကတိတ်တိတ်လေးပါတယ်နောက်ပြီးတော့ဒါ Siri သုံးပြီးသားဟာပေါ့เนาะအမှန်တကယ်သူ့ဒီတန်းမှာသူ့ဘလော့ခ်မလဲရေထက်လာအင်ဆူလင်လားဘာလဲမသိဘူးအဲ့ဒီတန်းမှာအပြည့်ရှိနေပေါ့เนาะဒါပေမဲ့ဒါသုံးတာကုံသွားလို့ဒီမှာအနီရောင်လေးကဒီမှာရှိနေသုံးတဲ့နီးကတော့သူတို့ကဒီမှာအစပိုင်းတော့ဒီဟာလေးပေးရပေါ့နော်ဒီအက်အက်လေးပေးရစွေပါပါပါကုံဝါပြီးရလှုပ်လှုပ်ပြစ်လိုက်ပြီဒီလိုမျိုးခေါင်းလေးကဘယ်နှခုပေးလဲဆိုတော့စွေတိမ်မမမေ6ခုလားမသိဘာလို့လဲဆိုတော့တစ်ခုမှာနှစ်ခါသုံးခါလောက်ပဲသုံးခုရတယ်ပေါ့နော်တကယ်လို့ဒီလိုမျိုးအက်ထက်ရခြင်းလဲဆိုရှင်ထက်မှလို့ရပါတယ်နောက်ပြီးဒီဟာလေးဒါဘာတွက်လဲဆိုတော့တကယ်လို့ဒီဟာအပြောင်းတဲ့အခါမှာပေါ့နော်ဒီဟာသုံးရမယ်ဒီအဖြူရောင်ဟာလေအချီရောင်ဟာလေသုံးရမယ်ဒီလိုထည့်ပြီးတော့အက်ကိုထုတ်လိုက်နောက်ပြီးတော့အက်အသစ်ကိုပြန်ထည့်လိုက်ရုံလေးပဲသုံးတဲ့နီးကဘလို့သုံးလဲဆိုတော့ဒီအက်လေးကိုအဖုံလေးဖြုတ်လိုက်မယ်နောက်ပြီးတော့ကိုဘိုက်နာနော်ချက်နာလေးပေါ့နော်ချက်ထဲမဟုတ်နော်ချက်ဘေးနာလေးမှာအယ်ကိုဟောလေးနဲ့အရင်တန်ရှင်းလုပ်မယ်အဲကော်တွန်နဲ့ကော်တွန်အန်ပါလေဟာအလေးပါဟိုချက်မယ်ကော်တွန်နဲ့အယ်ကိုဟောလေးနဲ့အဲ့ဒီအဲချက်ဘေးနာလေးကိုတန်ရှင်းလုပ်လိုက်မယ်အယ်ကိုဟောလုပ်လိုက်ပြီးတော့မှဒီဟာကိုထိုးလိုက်မယ်ထိုးလိုက်တဲ့နီးကလည်းဒီမှာတုံရလေးတွေ့လားပထမပိုင်းဆဆဦးဆုံးလုပ်တဲ့အချိန်ဆိုရှင်ဆရာဝန်ကအစွေဟာဟိုကလုပ်လို့မရတော့ကုန်သွားလို့အမှန်တကယ်ဒီနာလှည့်လို့ရတယ်ပေါ့နော်ဒီမှာတုံရပြီးတော့စွေမမတ်မြ 1.2 လာမသိအရင်ဦးဆုံးအနည်းဆုံးမီလီဂရမ်နဲ့ထိုးရမယ်အနည်းဆုံးနော်အဲ့ဒီဟာလေးကိုပိုင်းနာလေးမှာဒီမှာတွေ့ပါအဲ့လိုထိုးလိုက်ရပါမယ်ထိုးနေတဲ့အချိန်မှာခဏထားတာအောင်မယ်နော်ဒီဆေးရအကုန်ဝင်သွားအောင်ဒီဟာပြောမယ်ဆိုရှင်တလားလောက်သုံးလို့ရပါတယ်နောက်ပြီးဒီဘောပင်ကလည်းပြောမယ်ဆိုရှင် side effect ရှိလားဆိုတော့စီရီအတွက်က side effect ရှိရယ်ဘာ side effect ရှိလဲဆိုတော့ပထမအပိုင်းဒါစီရီတစ်ခါမှမလုပ်ဘူးနော်အခုမှပထမဦးဆုံးလုပ်ဘူးအဲ့ဆိုတော့ဒီဟာလုပ်တဲ့အချိန်မှာကောင်းမှုဟာ engine နဲ့စိတ်ရှိလိမ့်မယ်ပေါ့နော်ဆီရီဆိုရင်ရှိရယ်ကောင်းမှုဟာရှိရယ် engine နဲ့စိတ်ရှိရယ်ဒီဟာထိုးပြီးသွားတော့စားခြင်းနဲ့စိတ်ကပျောက်သွားပါတယ်တကယ်ကိုစားရတာအဆီဓာတ်တွေကိုဟို digest လုပ်ပေးရပျောက်သွားစေရအဲ့အိုင်မဟုတ်ဘူးနော်ဒါပေမဲ့စားခြင်းနဲ့စိတ်ပျောက်သွားပါတယ်ပျောက်သွားရောမဟုတ်ကြော့နေသွားတယ်ပေါ့နော်ဆီရီဆိုရှင်တရက်မှာ3နှစ်စာစားရယ်အဲ့တော့ဒီစေးထိုးနေတဲ့အချိန်မှာကတော့တနက်စာလောက်ပဲစားရယ်ဥပမာနှစ်ခါစားပေမဲ့ဒါပေမဲ့တနက်စာလောက်ပဲရှိရယ်ပေါ့နော်ထောင်မှစားခြင်းလုံးမဟုတ်ဒါပေမဲ့စားရမယ်မစားဆိုရှင်မူးလဲသွားလိမ့်မယ်ဆီရီပြောဖို့မေ့သွားတယ်ဒီဟာကလည်းဒီတိုင်းကိုဘာသာကိုရှောက်ဝယ်လို့မရဘူးနော်ဒီကတော်တော်အန္တရာယ်များရယ်ရှောက်ဝယ်လို့မရဘူးကိုဝဲနေရကဆရာဝန်ကပါကြည့်ပေးရမယ်ဆရာဝန်ရှိရမယ်တချို့ထိုင်းကမှလေးဆိုလို့ရှိရင်ဒီတိုင်း Instagram မှာဈေးပိုတန်နေကွာ Shopee မှာရော Lazada မှာရောအဲ့မှာ like ရှောက်ဝယ်ဆရာဝန်မရှိဘဲနဲ့လေအေးဆရာဝန်ဘလို့ခေါမလဲပြုစုဆောင်ရှောက်လား whatever ဒါမဲ့ဘလို့ပဲဖြစ်ဖြစ်ကိုကဆရာဝန် suggestion နဲ့
ต้องอ่ะแม่อะดิไซด์เอฟเฟคก็เปียวแม้ซอရှင် normal บ่เว้ยหลุไดหลุๆผิดနိုင်แน่บ่เนาะだใบแม้side effect ก็บาရှိလဲဆိုတော့ခုနကပြောอ่ะ oh engine နဲ့ခေါင်းမှုရဲ့နောက်ပြီးတော့စားကျင်စိတ်မရှိဟုတ်တယ်မလားစားကျင်စိတ်မရှိပေမဲ့လည်းအ ਨੇ ဆုံးอ่ะစားကိုစားရမယ်เนาะမစားဘဲနဲ့နေလို့မရအောင်เนาะကိုကမစားကျင်ပေမဲ့ဒါပေမဲ့အထဲထဲမှာကိုခန္ဓာကိုကအစာလို့ရယ်လေအဲ့တော့လုံလုံထောက်လောက်စားရမယ်အရန်ကြီးကိုမလျှော့လိုက်ပါနဲ့စီဒီအဒီဟာတလသုံးပြီးသွားတော့ကီလိုက1กิโล1กิโลจ่อๆบ่เนาะ1กิโล2กิโลจ่าตัวไปกิโลอ่ะเอาล่ะที่มาจ่าตัวไปแม้โหว่าละมังเล่ฤเตยตัวละมังโดฉะดอกโดบ่เนาะเตยตัวแล้วเปียวไบแลจ่าตัวแล้วแม้ชื่อเปียวๆแม้อดิตละต้วยมาละชื่ออสาเว่ช่อมามาล่ะโหว่าไม่ผิดปูว่าไม่ผิดตา exercise มะลุบูนะ exercise ลงว่ามะลุเปลี่ยนไปဒါပေမဲ့ exercise ပါလုပ်တယ်ဆိုရှင်ပိုကောင်းမယ်။ဘာလို့လဲဆိုတော့ series ဟာဆိုရှင် bike ချက်သွားရမလား။ bike ချက်သွားရဲ။နောက်ပြီးတော့လမောင်းလေးတွေလည်းနည်းနည်းသေးသွားတယ်။ဒါပေမဲ့ firm မဖြစ်ဘူးเนาะ။အဲ့တော့အစာလည်း short နောက်ပြီးတော့အလိုက်ဝမ်း exercise လည်းလုပ်တယ်ဆိုရှင်ပိုပြီးတော့ firm ပိုပြီးတော့ကြည့်လို့ကောင်းပါပါ။ဒီဘောပင်ဈေးနှုန်းကိုသိကျင်ကြပြီမလား။ဒီဘောပင်ဈေးနှုန်းကတော့စုစုပေါင်း9000ကျော်ကျော်9000ပဲထားလိုက်ကွာ။ဘတ်9000ကျန်နေဆိုရှင်3သိန်းနီးပါ diet plan ပါပြီးသွားပါဘီဆူရဲ့ diet plan review ဆိုရင်ဒီဗီဒီယိုလောက်တာကလည်းဒီဟာသွားဝယ်ကြဒီလိုမျိုးသွားလုံကြဆိုပြီးတော့ convince ပြောရမဟုတ်เนาะဆိုပြီး review လုပ်ပြနောက်ပြီးဘယ်စီကမှ sponsor ရမဟုတ်ပါဘူးနောက်ပြီးမြန်မာပြည်မှာလည်းဒီဟာရှိသိမှာမဟုတ်ဘောเนาะနှမောရှင်လည်းရှိရင်ရှိပြီးဆိုပြီးမသိရင်လည်းဖြစ်နိုင်တယ်ဘောเนาะလူတွေကဆွေကိုလာလာမေးကြတယ်ဆွေ diet pill လေးဟိုပြောပြပေးပါအုံးဘယ်ဟာကောင်းလဲပိုင်ရအခုကဆွေရဲ့ diet pill မတောက်အောင်ဆေးရထိုးတယ်အခုတော့ဒီလို link နဲ့ပဲပေးလိုက်ပါတော့မယ်နောက်ထပ်တင်မဲ့ video တွေကိုလည်းဆောင်ချီပေးပါအောင်နော်တတာ